အားလုံးပဲမင်္ဂလာပါရန်ကုန် Insight Channel ကပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြပြပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ရဲ့ဖုန်းကိုကွန်ပျူတာလိုမျိုးပုံစံမျိုးကျွန်တော်အသွင်ပြောင်းပြီးတော့ဘယ်လိုမျိုးသုံးလို့ရတယ်ဆိုလဲကျွန်တော်တို့နီးလန်းလေးပေါ့အဲဒီ application ကိုကျွန်တော်ပြပြသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်တို့အခုကျွန်တော်တို့ဖုန်းလေးတုံးရတာကျွန်တော်တို့ဖုန်းလေးကပုံစံတွေကကျွန်တော်တို့မြင်ရတာကြတော့ကျွန်တော်ရိုးလာပြီးအဲ့လိုမျိုးခြေနေမျိုးပါပေါ့ကျွန်တော်တို့ကွန်ပျူတာပုံစံမျိုးလေးကျွန်တော်ကွန်ပျူတာမှာရှိနေရတဲ့ပုံစံမျိုးလေးကျွန်တော်ဖုန်းမှာပြောင်းပြီးတော့တုံးကြည့်ရင်ကျွန်တော်တို့ဒီ application ကိုတုံးပြီးတော့ကျွန်တော်အခုပြပြမယ့် application လေးကိုပြုံးပြီးတော့အသုံးပြုလို့ရပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်ရဲ့အတူတူဒီဗီဒီယိုလေးကိုဆက်လက်ကြည့်ပြီးတော့လုပ်ဆောင်ပေးကြပါလို့ဟုတ်ကဲ့ပါဗီဒီယိုလေးကိုစတင်လိုက်ကြအောင်ခင်ဗျကျွန်တော်တို့ရန်ကုန် Insight Channel မှာ Facebook နဲ့နည်းပညာဆိုင်ရာ tutorial ဗီဒီယိုလေးများကိုနေ့စဉ်တင်ဆက်ပေးနေတာကြောင့်အမြဲတမ်းကြည့်ရှုနိုင်ရန် channel လေးကို subscribe လုပ်ပေးထားကြပါဦးနော်တင်သမျှဗီဒီယိုလေးတွေကိုလည်းမလွတ်သွားရအောင်ဖောင်းလုံးလေးကိုဖွင့်ထားပေးပါခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့အခုဖုန်းပုံစံလေးပေါ့ဒီကောင်လေးကတော့ဖုန်းပုံစံလေးပါအဲ့လိုပုံစံမျိုးလေးကနေကျွန်တော်တို့ကွန်ပျူတာပုံစံမျိုးလေးကိုကျွန်တော်တို့ပြောင်းပြီးသုံးခြင်းတဲ့အခါမှာကျွန်တော်တို့အခုဒီကောင်လေးပေါ့ကွန်ပျူတာ launcher ဆိုတဲ့ဒီကောင်လေးဖြစ်ပါတယ်ဒီ application တွေကိုကျွန်တော်တို့သုံးရပါတယ်ဟုတ်ကဲ့ပါကျွန်တော်တစ်ချက်ပြပါမယ်ကျွန်တော်တို့အခုဒါကို Play Store ထဲမှာကျွန်တော်သွားပြီးတော့ download တော့ဆွဲပြမယ်ပြီးကျွန်တော်တစ်ချက်ပတ်နေလိုက်မယ်ဒါ Play Store ကကျွန်တော် download ရတဲ့ခုပါကျွန်တော် Play Store မှာသုံးစံတယ်ကျွန်တော် search မှာကျွန်တော်တို့ဒီcomputer launcher ဆိုပြီးရိုက်ထည့်ပါ C O U computer launcher မှာပေါ်လာပြီ C O M P U T E ရပါဒီကောင်လေးဖြစ်ပါတယ်ဒီကောင်လေးကိုကျွန်တော်နှိပ်လိုက်ပါဒီကောင်လေးဖြစ်ပါတယ်အပေါ်ဆုံးကောင်လေးပေါ့ကျွန်တော် download ရဆိုတော့ကျွန်တော် open လို့ပေါ်နေပါတယ်ကျွန်တော် open ကိုနှိပ်လိုက်မယ်ကွန်ပျူတာမှာဒါဆိုရင်ကျွန်တော်ဝင်သွားတယ်ကျွန်တော်ကွန်ပျူတာပုံစံလေးဖြစ်သွားပါပြီကျွန်တော်မှာကွန်ပျူတာပုံစံလေးဖြစ်သွားပါပြီခင်ဗျာမှာ this PC ကိုပါလို့ကွန်ပျူတာရဲ့ပုံစံတိုင်းလေးကျွန်တော်ဒီကောင် YouTube ဆိုတော့ကျွန်တော် YouTube ပုံစံလေးကိုဒါပေမဲ့နှိပ်လိုက်ရင်တော့ကျွန်တော်ဖုန်းထဲကကျွန်တော် application ဆွဲထားတဲ့ဟာလေးကို YouTube လေးဖြစ်လိုက်ပါတယ်ဒီကောင်ကတော့ theme တွေပေါ့ theme တွေကတော့ကျွန်တော်တခြားဟာတွေရှိပါတယ်တခြားဟာတွေလို့ကျွန်တော်ထပ်ပြီးတော့ download ထပ်ဆွဲရတာဖြစ်ပါတယ်ကျွန်တော်တို့ဆွဲမပြတော့ပေါ့တခြား mic size တွေလည်းရှိပါတယ်မှာ Windows 10တော့မဆယ်တော့ပါဘူးဒီကောင်လေးဆိုလည်း Lenovo ရဲ့ theme လေးတွေအဲ့လိုပုံစံလေးကို download ဆွဲပြီးတော့ကျွန်တော်တို့တခြားtheme မျိုးစားကိုလည်းကျွန်တော်တို့ကွန်ပျူတာပုံစံမျိုးနဲ့သုံးလို့ရတယ်ဟုတ်ပြီကျွန်တော်ဒီမှာတစ်ချက် this PC ကိုကျွန်တော်သွားလိုက်မယ် this PC ကတော့ကျွန်တော်တို့ရဲ့ file manager ဖြစ်ပါတယ်ဒီမှာဒါတော့ကျွန်တော်တို့အခု style လေးကတော့ကွန်ပျူတာလုံးဝကွန်ပျူတာ style လေးဖြစ်ပါတယ်ပြီးတော့ location ကိုကျွန်တော်သွားနှိပ်လိုက်မယ်နှိပ်လိုက်ရင်ကျွန်တော်တို့ရဲ့ဒီ file manager ရဲ့ file လေးပဲဖြစ်ပါတယ်ခင်ဗျဒါကတော့ကွန်ပျူတာပုံစံလေးလောက်ထားတာပါကျွန်တော်နောက်နှိပ်ကြည့်လိုက်မယ်နောက်မှာကျွန်တော်တို့ဒီမှာဖုန်းဟာမျိုးတွေပေါ့ LAN တွေ Wi-Fi တွေပေါ့ဒါတော့ကျွန်တော်မသွားတော့ဘူးဒီမှာ share ကလစ်ကြည့်လို့ရပါတယ် document ဆို document နဲ့ sign တဲ့ဟာပေါ့SD card ရဲ့ document နဲ့တန်းရောက်ပါပါတယ်မိုက်ပါတယ်ခင်ဗျအခုကျွန်တော်ကပတ်လိုက်မယ်ဒီထဲကကွန်ပျူတာလေးရလို့ပြန်ပတ်လိုက်မယ်ပြန်ပတ်လိုက်မယ်ခင်ဗျဒီမှာသူ့ရဲ့ file လေးရှိရဲ့ဒီ PC ရဲ့ကျွန်တော်ပြန်ပတ်လိုက်မယ်အရှိကိုပြန်ရောက်သွားပြီဟုတ်ပြီပေါ့ဒီမှာကျွန်တော်မှာ Google ဆိုလဲ Google လေးရှိပါတယ်အခုကျွန်တော်ဗီဒီယိုရှေ့မှာဆိုကျွန်တော်အမြန်ဆုံးပြလိုက်မယ်ဒီကောင်လေးကအောက်မှာကျွန်တော် window key လေးဒီကောင်လေးပေါ့ဒီကောင်လေးကတော့ကျွန်တော်တို့ဝယ်ခဲ့မိုက်တယ်ကျွန်တော်ကွန်ပျူတာပုံစံမျိုးလေးပဲဒါပေမဲ့ calculator တို့ calendar တို့ကျွန်တော်တို့ရဲ့ဖုန်းထဲရှိတဲ့အတိုင်းလေးပဲပုံစံလေးတော့ပြောင်းသွားတယ်ကွန်ပျူတာရဲ့သင်ပုံစံလေး Skype တွေ WhatsApp တွေပေါ့ Facebook တွေ video တွေပေါ့ဒါလည်းကျွန်တော်တို့ကွန်ပျူတာထဲမှာဖုန်းပေးလို့ရတဲ့ဒီ power button တွေပါလေးပေါ့ကျွန်တော်ကအသေးသေးမပြတော့ဘူးဟုတ်ပြီပြီးရင်ဒီမှာပေါ့ဒီကောင်လေးက message တွေပါကျွန်တော်တို့မှကြည့်လို့ရတယ် message ပေါ့ဖုန်းဆိုတဲ့ဖုန်းလေးရှိတယ်ဒီမှာဒါဆိုလည်းကျွန်တော် browser ပေါ့ရှိပါတယ်ဒီမှာဒါဆိုရင် application လေးဒီကောင်ဆိုအချိန်မှာကျွန်တော်ဖုန်းမှာဆိုအဲဒီမှာ calendar လေးဖြစ်သွားပါတယ် calendar လေးပေါ့ဟုတ်ပြီဒါလေးကတော့ကျွန်တော်တို့အခုဖုန်းပုံစံလေးကိုကျွန်တော်ကွန်ပျူတာပုံစံပြောင်းသုံးတဲ့နည်းလမ်းလေးပဲဖြစ်ပါတယ်ခင်ဗျဟုတ်ပြီကျွန်တော်တို့အရင်သုံးမဲ့ဖုန်းပုံစံလေးကိုပြန်ပြောင်းရင်လည်းလွယ်ပါတယ်ကျွန်တော်တို့ဒီမှာ home click ကိုနှိပ်လိုက်ပါနေပြီးရင်တော့ system launcher ကိုယူပြီးလိုက်ပါကွန်ပျူတာ launcher တော့ကျွန်တော်အခုလက်ရှိသုံးနေတဲ့ကွန်ပျူတာ launcher ခဏတော့သုံးနေတဲ့ဟာဖြစ်ပါတယ် system launcher ဆိုရင်တော့ကျွန်တော်တို့ဒါကတော့ကျွန်တော်ရဲ့ဖုန်းပုံစံလေးပြန်ဖြစ်သွားပါပြီခင်ဗျဟုတ်ကဲ့ပါကျွန်တော်ဒီနည်းလမ်းလေးနဲ့ပတ်သက်ပြီးတော့သိချင်တဲ့အကြောင်းအရာများကိုလည်းကျွန်တော်ဗီဒီယိုအောက်က comment box မှာမေးထားလို့ရပါတယ်ခင်ဗျဒီလိုဗီဒီယိုလေးနဲ့ပတ်သက်ပြီးအဆင်ပြေသွားရင်လည်းokay လို့
ကျွန်တော်ဗီဒီယိုအောက်မှာမှန်ပေးခဲ့ကြပါလို့ကျွန်တော်တောင်းဆိုပေးရသည်ခင်ဗျကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးအားလုံးပဲနှစ်သက်ကြမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာဗီဒီယိုလေးကိုကြည့်နေတဲ့ဆိုရင် like share နဲ့ subscribe လေးလုပ်ပေးထားရပါဦးခင်ဗျာကျေးဇူးအများကြီးတင်ပါတယ်အားလုံးကျမ်းမာရွှင်လန်းကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်နောက်မှတွေ့ကြတာပေါ့